အဲ့လိုမျိုးကျွန်တော်တို့ထည့်လိုက်ပြီဆိုတော့ねဒီ location ကတန်းပြီးတော့ Thailand ကိုတော့ပြနေမှာပါဗောနော်ဒါကတော့အရန်ကိုအရေးကြီးတဲ့အချက်ပေါ့နော်သူခွင့်ပြုတဲ့ဒါကျွန်တော်တို့ page တစ်ခုဖြစ်ပြီပေါ့နော် eligible country မှာဒီ page က Thailand page ဖြစ်သွားပြီဗောနော်ကိုကမြန်မာနိုင်ငံမှာနေပြီးတော့ဒီ page ကနေငွေရှာကြလို့ရှိလို့ရှိရင်ဒီလိုအပ်တဲ့ setting တွေ location တွေဘယ်လိုထိန်းရလဲ monetization အတွက်အဆင်ပြေတဲ့ page တစ်ခုဘယ်လိုဖွင့်ရလဲဆိုတာကိုဒါကျွန်တော်ဒီနေ့ပြောပြပေးသွားမှာဖြစ်ပါတယ်တေချာလေးနောက်ကနေလိုက်ပြီးတော့တေချာကြည့်ပေးကြည့်ပါပြီးရင်အဆင်မပြေတာရှိလို့ရှိရင်လည်း comment မှာရေးပေးထားခဲ့ပါနားမလည်တာရှိတဲ့ဟာတွေလည်းကျွန်တော်အချိန်ရတဲ့အချိန်ကြလို့ရှိရင်ပြန်ပြီးတော့ဒါ comment မှာပြန်ပြောပေးသွားမှာဖြစ်ပါတယ်ဗျ page တစ်ခုဖွင့်ဖို့အတွက်ကတော့ဒါကျွန်တော်တို့ဒီ Facebook ထဲကိုတွားလိုက်ပါတော့ကိုဖွင့်ခြင်းနဲ့ဒီ personal account ပေါ့နော်အဲ့ဒီကိုဝင်လိုက်မယ်ဝင်ဖို့အားလို့ရှိလို့ရှိရင်ဒီမှာပေါ့နော်ဒီ beta ကကျွန်တော်တို့ profile ကိုနှိပ်လိုက်ပါနှိပ်ဖို့ရတဲ့အချိန်ကြာလို့ရှိရင်ဒီမှာကျွန်တော်တို့ဒီထဲမှာ page ဆိုပြီးပေါနေပြီပေါ့နော်အဲ့ page ဆိုတဲ့ဟာကိုတစ်ချက်နှိပ်ပေးပါနှိပ်ဖို့ရတဲ့အချိန်ကြာဒီလိုပေါ်လာပြီပေါ့နော်ဒါကတော့ကျွန်တော်ဖွင့်ထားတဲ့ဟာဒီကမှကျွန်တော်တို့ဒီပေါ်တော့တောင်းက create ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးပါခုစဖွင့်ဖို့ပေါ်လာပါပြီပေါ့နော်ပေါ်တဲ့အချိန်မှာကျွန်တော်တို့ဒီ customer ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါဒီမှာ page name ပေါ်လာပြီပေါ့နော်အဲ့မှာကျွန်တော်ကိုဒီအပ်ထားတဲ့ page ကကြတော့သူက TG channel ဆိုရဲနာမည်နဲ့ဖွင့်မယ်ပေါ့နော်အဲ့တော့TG channel ဆိုရဲ name ကိုကျွန်တော်တို့ပေးလိုက်ပါမယ်ဗျpage name ကတော့ဒါမိတ်ဆွေတို့အဆင်ပြေတဲ့နာမည်ပေါ့နော်အဲ့လိုနာမည်လေးကိုဖွင့်လို့ရပါတယ်ပြီးရင် next ကိုနှိပ်ပါမယ်ပြီးဒီမှာလာပြီပေါ့နော်လာတဲ့အချိန်မှာကျွန်တော်တို့ category ရွေးပေးရပါတယ် category ကကို page ကတင်မဲ့ content အမျိုးအစားပေါ့နော်ကိုက entertainment တင်ပါလားဒါမှမဟုတ် knowledge sharing တင်ပါလားဒါမှမဟုတ် travel လား travel blog တင်ပါလား food blog တင်ပါလားဒီလိုပုံစံမျိုးပေါ့မူတည်ပြီးကျွန်တော်တို့ဒီမှာရွေးပေးလို့ရပါတယ်အဲ့တော့ဒီကျွန်တော်ကိုအပ်ထားတဲ့လူကကြောက်ဒါ entertainment လို့ခေါ်လို့ရတယ်ပေါ့နော်ဒီ knowledge sharing နဲ့ပုံစံမျိုးနဲ့တင်ပါဆိုတော့ကျွန်တော်တို့ဒီမှာ entertainment ဆိုပြီးရိုက်လိုက်ပါအဲ့တော့ဒီမှာဆိုရင် entertainment ဆိုပြီးပေါ်လာပြီပေါ့နော်အဲ့ထဲမှာဒါကျွန်တော်တို့ entertainment ဆိုပြီးရေးလိုက် create လုပ်လို့ရပါပြီ create ကိုနှိပ်လိုက်ပါအရေးကြီးဆုံးအရာလာပါပြီဘာလဲဆိုတော့ဒီမှာကမိတ်ဆွေက online shop လုပ်မှာလားဒါမှမဟုတ်လို့ရှိရင်မိတ်ဆွေရဲ့ဒီ service ပေးမှာလားပေါ့နော်ဒီပေါ်မှာမူတည်ရနောက်တစ်ခုကကြောင့်ဒီ create content and content with fan လို့ပေါ့နော်ဒါတော့ monetization အတွက်အကောင်းဆုံးပါပဲကိုက content တွေဖန်တီးပြီးတော့ဒီ fan တွေနဲ့ပေါ့နော်ကိုယ့်ရဲ့ follower တွေနဲ့ဒါဒီလိုမျိုးနေချင်တဲ့ page လားပေါ့နော်အဲ့ထဲမှာကိုကြိုက်တာကိုရွေးပါအဲ့တော့ကျွန်တော်တို့က monetization အတွက်သွားချင်တာဖြစ်တဲ့အတွက် create content ပေါ့နော်ကျွန်တော် content ဖန်တီးပြီးသွားမှာပေါ့နော်ဒါလေးကိုရွေးပေးပါပြီးရင် continue နှိပ်ပေးပါဒါဆိုလို့ရှိရင်เนาะဒါ page တစ်ခုပြီးသွားပြီပေါ့เนาะဒါပေါ်လာရင် next ကိုနှိပ်ပေးလိုက်ပါဒီမှာတော့ဒါ invite friend ကတော့ဒါကို friend ရှိလို့ရင်ကို friend တွေကို invite လုပ်ပေးလို့ရတယ်အဲ့တော့ကျွန်တော်ကတော့ invite မလုပ်တော့ဘူးဒီဆက်သွားမယ်ပေါ့เนาะ next နဲ့ပဲသွားလိုက်မယ်ပြီးသွားလို့ရှိရင်လည်း next နဲ့ပဲသွားလိုက်မယ်အဲ့တော့ဒီ page ရဲ့ notification က profile မှာပေါ်ကျင်လာလားပါလားဒါကတော့မပေါ်ကျင်လဲပိတ်ထားလိုက်ပေါ့နော်ပေါ်ကျင်ရင်လည်းဒါကိုဖွင့်ပေးလို့ရတယ်အဲ့ဒါဆိုလို့ရှိရင်တော့မိတ်ဆွေရဲ့ page admin ဆို page ရဲ့ပတ်သက်တဲ့ notification တွေကဒီကိုယ့်ရဲ့ account မှာကြာလာမှာဖြစ်ပါတယ်ဗျအဲ့တော့ကျွန်တော်တို့ဒါ done လုပ်လိုက်မယ်ပေါ့နော်ဒီ page တစ်ခုကအောင်မြင်မြင်နဲ့ဖွင့်ပြပါမယ် page တစ်ခုဖွင့်တာအရင်ကလွယ်ပါတယ်ပေါ့နော်ဒါပေမဲ့ဒီဟာနဲ့နေမပြီးပါဘူးသူရဲ့လိုအပ်တဲ့ setting တွေကိုကျွန်တော်တို့ထပ်ပြီးတော့ချိန်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ page က setting တွေကိုကျွန်တော်တို့သွားပါမယ်ဒီတော့ page setting တွေကိုသွားမယ်နောက်ကျွန်တော်တို့ဖြည့်စရာတွေအများကြီးကြံသေးရပေါ့နော်ပြီးသွားလို့ရှိရင်ဒီ page detail တွေကိုသွားလိုက်မယ်သွားပြီးတဲ့အချိန်ကြာလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော်ဒီ location တွေထည့်ရမယ်အဲ့ location ရပဲဒါအရေးကြီးဆုံးအရာတွေမှာပါတယ်ပေါ့မြန်မာနိုင်ငံဖြစ်တဲ့အတွက်ဒီ monetization တွေလုပ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအရင်ဆုံး address ကိုအရင်ဖြည့်ရပါမယ် address ဖြည့်တဲ့အချိန်မှာကျွန်တော်တို့မြန်မာ address တွေနဲ့လုံးဝဖြည့်လို့မရပါဘူးဒီ base ကသူတို့ခွင့်ပြုထားတဲ့နိုင်ငံကaddress တွေနဲ့ဖြည့်မှရပါမယ်အဲ့တော့ဒီ base ကိုကျွန်တော်တို့ကထိုင်းနိုင်ငံက address နဲ့ပဲကျွန်တော်တို့ဖြည့်မှဖြစ်ပါတယ်အဲ့တော့ဒီဒါကအရေးကြီးဆုံးပေါ့နော်ဟို country မှာ eligible ဖြစ်ဖို့အတွက်ကဒီ setting ဘိုင်းမှာအရေးကြီးဆုံးအတားပါပဲအဲ့တော့ဒီ location တွေဖြစ်ဖို့အတွက်ကကျွန်တော်တို့ဘယ်ထဲသွားရမလဲ Chrome browser တွေကိုတွားလိုက်ပါတွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်ရှိမှာတော့ဒါကျွန်တော်ဝင်ပြီးသားရှိတော့ဒီ random ပေါ့နော်
random address ဆိုတာရှိပါတယ် Thailand random address ဆိုပြီးရိုက်ချလိုက်ပါရိုက်ချပြီးရင်ဒီထဲကိုကြားလာပါလိမ့်မယ်ကြားတဲ့အချိန်မှာဒီမှာကျွန်တော်တို့ဒီသူ့ရဲ့ location တွေပေါ့နော်အဲ့ဒီမှာကျွန်တော်တို့ကတော့ Bangkok ကိုပဲရွေးတော့မယ်အဲ့တော့ဒုတိယတစ်ခုဖြစ်တဲ့ Bangkok ကိုကျွန်တော်တို့ရွေးမှဖြစ်တဲ့အတွက်ဒီ website ရဲ့ link ကိုမသိလို့ရှိရင်လည်းကျွန်တော် description ထဲမှာချပေးထားပါမယ်အဲ့ဒီကနေဝင်ပြီးကြည့်လို့ရပါတယ်အဲ့တော့ဒီထဲမှာ Bangkok တွေရွေးမယ်ဆိုတော့ city ပေါ့နော်ဒီ land နာမည်ကိုကျွန်တော်တို့ copy ယူလိုက်မယ်ပြီးသွားလို့ရှိရင်ဘာလဲဆိုတော့ zip code ပေါ့နော်စစ်ကုတ်ကိုလည်းကျွန်တော်တို့ copy ယူလိုက်ပါမယ်ယူသွားလို့ရှိလို့ရင်သွားပြီပေါ့နော်ပြန်သွားမယ်ပေါ့နော် page တွေကိုပြန်ဝင်ပြီးတော့ဒီမှာလမ်းမှာကျွန်တော်တို့ခုနကယူထားတဲ့လိပ်စာထည့်ပေးလိုက်ပါနော်ပြီးစေသွားပါပြီးသွားရင် CD ပေါ့နော် CD ကတော့ဒါဘန်ကောက်ထိုင်လိုက်ပေါ့နော်ဒီရဲ့ share ထိုင်လိုက်ဆိုပြီးရိုက်လိုက်ပေါ့နော်အဲ့တော့ဘန်ကောက်ထိုင်လိုက်ကိုယူပေးမယ် save လုပ်မယ်ပြောရရင် zip ပေါ့နော် zip code ကတော့ဒါခုနကျွန်တော်တို့ copy ယူထားတဲ့ zip code ကိုရေးထည့်ပေးလိုက်မယ်ပြီးရင် save လုပ်မယ်ပြီးသွားရင်ဒီမှာပေါ့နော် mask location လာပါပြီဒါကလည်းအရေးကြီးရပေါ့နော်အဲ့လိုမျိုးကျွန်တော်တို့ထည့်လိုက်ပြီဆိုတော့ဒီ location ကတန်းပြီးတော့ Thailand ကိုတော့ပြနေမှာပါပေါ့နော်ဒါကတော့အရန်ကိုအရေးကြီးတဲ့အချက်ပေါ့နော်ပြီးလို့ရှိရင်လည်းကျွန်တော်တို့ဒီ account ဝင်နေချိန်မှာလည်းဒီ Thai VPN နဲ့ဝင်ထားပါတော့ဒါကတော့အဆင်ပြေဆုံးအဲ့တော့ဒီမှာ Thai နေလို့မျိုးပြနေလိမ့်မယ်ဒါဆိုလို့ရှိရင် location အဆင်ပြေပြီ save လုပ်လိုက်ပါမယ်โอเคဒါဆိုရင်ပြီးပြီပေါ့နော်ပြီးရင်ကျွန်တော်တို့ location လည်း okay ပြီဆိုလို့ရှိရင် save ကိုလုပ်လိုက်ပါဒါကတော့ပြီးသွားပြီเนาะဒါဆိုလို့ရှိရင်ဒါသူခွင့်ပြုတဲ့ဒါကျွန်တော်တို့ page တစ်ခုဖြစ်ပြီပေါ့เนาะ eligible country မှာဒီ page က Thailand page ဖြစ်သွားပြီပေါ့เนาะ location ကပြီးသွားရင်တော့ဒီ playlist ပေါ့เนาะ playlist ထဲမှာကျွန်တော်တို့ဒီထည့်ပေးလို့ရတယ်ပေါ့เนาะဒါကအမှဆိုလည်းကျွန်တော်တို့ Thailand ကိုထည့်ပေးမယ်ပေါ့เนาะ Bangkok Thailand ပေါ့เนาะBangkok Thailand ကိုယူပေးမယ်ပြီးရင် save ကိုနှိပ်ပေးမယ်ဒီကောင်တော့မ share ခြင်းရတယ်မ share နဲ့ထားလိုက်ဒါဆိုလို့ရှိရင် page တစ်ခုကဒါဒီအရေးကြီးဆုံး setting ကဘာလဲဆိုတော့ဒါပါပဲဒီ location ကအရေးကြီးဆုံးပါပဲဒီ location ထားလိုက်ပြီဆိုရင်ဒါကျွန်တော်တို့အတွက်ဒီ page ကကျွန်တော်သူတို့ခွင့်ပြုတဲ့နိုင်ငံထဲမှာဖြစ်တဲ့ထိုင်းနိုင်ငံ page တစ်ခုဖြစ်သွားပါပြီဗျဒါဆိုလို့ရှိရင်တော့ဒီ page ကနေပြီးတော့မိတ်ဆွေတို့ monetization အတွက်အဆင်ပြေသွားပြီပဲဖြစ်ပါတယ်ဒါပေမဲ့ဒီတိုင်းနဲ့တော့ရလာဆိုတော့မရသေးဘူးပေါ့နော် page admin တွေကတော့ဒီခွင့်ပြုထားတဲ့နိုင်ငံတွေလည်းရတယ်အဲ့လို page admin တွေရောဝင်ထားရမယ်အရင်တော့ကျွန်တော်တို့ဒီမြန်မာ admin တွေနဲ့ဒီလိုမျိုးနေထားလို့ရတယ်ပေါ့နော်ဟိုစက်ပေါ်လာတဲ့အချိန်မှာမြန်မာ admin တွေထွက်ပြီးတော့ကျွန်တော်တို့ page အောင်ကောင်းချိန်လို့ရတယ်အခုကတော့အဲ့လိုမျိုးတော့မရတော့ဘူး page တစ်ခုကိုစနစ်တကျဒီသူခွင့်ပြုထားတဲ့ location နဲ့ဖွင့်မယ်ပြီးသွားလို့ရှိရင် page admin တွေရတယ်ဒီ admin တွေနဲ့ရှိနေရမယ်ပေါ့နော်ဒါဆိုလို့ရှိရင်တော့အဆင်ပြေပါပြီဗျဒါဆိုလို့ရှိရင်တော့ဒါအရန်ကို monetization အတွက်အဆင်ပြေရဲ့ page တစ်ခုဖွင့်တာပြီးမြောက်သွားပြီပဲဖြစ်ပါတယ်အားလုံးပဲအဆင်ပြေကြပါစေနားမလည်တာရှိရင်လည်းဒါ comment မှာရေးပေးထားခဲ့ပါကျွန်တော်ပြန်ပြီးတော့ပြောပြပေးသွားပါမယ်နောက်ဗီဒီယိုတွေမှာဆက်တွေ့ကြတာပေါ့ဗျ